အားလုံးပဲမင်္ဂလာပါအမဒီဗီဒီယိုလေးမှာတော့အရှိဗီဒီယိုမှာကအမကတွေးကြစီပေါ့နော်တွေးကြစီအုပ်စု A B C D အကြောင်းကိုအမပြောသွားတယ်တွေးကြစီအုပ်စုကအုပ်စုကြီး၄စုပဲရှိတယ် A B C D ပေါ့အဲ့ဒီမှာမှအမ A မှာရှိရ A မှာ၂အုပ်စုရှိရပြောသွားတယ်အဲ့ဒီမှာတအုပ်စုကိုအရှိဗီဒီယိုလေးမှာပြန်သွားကြည့်လို့ရပါတယ်အရှိဗီဒီယိုလေးရဟာကိုအမဒီ channel ရဲ့အောက်မှာ description ဆိုတဲ့နေရာလေးရှိပါတယ်အဲ့ဒီ description လေးကိုနှိပ်လိုက်မယ်ဘေးနားဘေးနားအများလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင်အောက်မှာနောက်ဗီဒီယိုရဲ့ link လေးကိုပေးထားပါတယ်ပေါ့နော်အဲ့တော့သွားကြည့်လို့ရပါတယ်အခုဒီဗီဒီယိုမှာတော့ A ရဲ့ဒုတိယအုပ်စုဖြစ်တဲ့ Angio Dancing Receptor Blocker အကြောင်းကိုအမပြောမှာဖြစ်ပါတယ် Angio Dancing Receptor Blocker အတူကောက် ARB အုပ်စုလို့ခေါ်တယ်အဲဆရာကျွန်မတို့ကြားဖို့ကြမယ်လိုစာတန်ပေါ့နော်လိုစာတန်ဒီအဲ့ဒါဒီ ARB အုပ်စုဖြစ်ပါတယ်ပေါ့နော်အဲ့တော့ ARB အုပ်စုတွေမှာဗာစီဗာလဲဆိုတော့လိုစာတန်ဗာစာတန်ကန်ဒီစာတန်တယ်မီစာတန်စာတန်နဲ့ဆုံးတဲ့ဆေးမှန်တယ်များဒီ ARB အောက်မှာပါပါတယ်ပေါ့နော်အဲ့တော့သူဒီမီလီဂရမ်ဘလောက်တွေလာလဲဆိုတော့လိုစာတန်ဒီ25မီလီဂရမ်50မီလီဂရမ်100မီလီဂရမ်ဆိုပြီးတော့ tablet တွေလာပါတယ်အတူအတည်းအတောက်လိုက်ပြီးပြီဆိုလို့ရှိရင်သူ onset ဒီ6နာရီပေါ့နော်6နာရီမှာ peak ကဆိုလို့ရှိရင်နော် onset တနာရီနဲ့တနာရီခွဲအတွင်းမှာ peak ဆက်ရပါတယ်အဲ duration ကတော့သူ24နာရီအထိခံပါတယ်ပေါ့နော်အဲ့တော့သူ့မှာတုံးလဲဆိုတော့သွေးကြစီအနေနဲ့သွေးပေါင်တက်တဲ့တွေမှာတုံးပါတယ်နောက်ပြီးသွားလို့ရှိရင်နော်တခြားမှာတော့ဒီကြောက်ကပ်ပေါ့နော်စီးချိုချောင်ကြောက်ကပ်တက်တဲ့တွေမှာဆိုလို့ရှိရင်လည်းတုံးပါတယ်ပေါ့နော်အဲ့တော့သူ့ရဲ့ side effect ကဘာတွေရှိလဲဆိုလို့ရှိရင်သူဒီ ACEI အကြောင်းအရှိအုပ်စုကြောင့်ရတဲ့ cough ဆိုတဲ့ side effect မျိုးကိုတော့မရစေဘူးအဲသူလည်းပဲထုံးစံတိုင်းခေါင်းမူတာ dizziness အဟိုလိုချင်းသွေးပေါင်လေးနည်းနည်းကျတာ hypotension အဲဒါကြောင့်မလို့သူတို့စပေးမယ်ဆိုလို့ရှင်ရင်အာ dose အနည်းဆုံးကနေစပေးပြီးတော့မှဖြည်းဖြည်းဖြည်းချင်းလူလာရဲ့အခြေအနေနဲ့လိုက်ပြီးတော့ဆရာဝန်ညွှန်ကြားချက်အတိုင်းတိုးသွားမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီဗီဒီယိုလေးဒီအမဒီ certain အုပ်စုနဲ့ပတ်သက်ပြီးတော့ပြပြတော့တာဖြစ်ပါတယ်ဆရာကျမတို့ဒီ YouTube channel လေးကိုသဘောကျတယ်ဆိုလို့ရှင်ရင်subscribe ဆိုတာလေးကိုနှိပ်ထားပေးပါပြီးတော့တခြားဗီဒီယိုတွေအများကြီးတင်ထားပါတယ်ဖြည်းဖြည်းချင်းကြည့်ပေးပါဗီဒီယိုအားလုံးဒီ 3-4 မိနစ်လောက်စီပဲကြာတာဖြစ်တဲ့အတွက်ကြောင့်မလို့ဇန်မားတို့အတွက်အာဒါပေါ့နော်ဒီ free ရတဲ့ channel လေးဖြစ်ပါတယ်အဲဒါကြောင့်မို့ The Landing Medicine ရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပြီးတော့တခြားသူတွေလည်းပူများပေးပါလို့ပြောချင်ပါတယ်အားလုံးအများကြီးကျေးဇူးတင်ပါတယ်